ကျနတချမ်းရုတ်တရက်ကြီးရွက်သွားတာမျိုးရုတ်တရက်လှုပ်လို့မရဖြစ်သွားတာမျိုးကိုမြင်ဘူးကြားဘူးကြမယ်ထင်ပါတယ် Bell's palsy လို့ခေါ်တဲ့ဒီယောဂါဟာလူ60မှာတယောက်နှုံးဖြစ်လေရှိပြီးအမျိုးသမီးအမျိုးသားမရွေးအသက်အရွယ်မရွေးကျုံ့နိုင်တဲ့ယောဂါဖြစ်ပါတယ်ဒီလိုရုတ်တရက်ကြီးမျက်နှာတချမ်းရွက်သွားတာမျက်နှာတချမ်းအကျောသေသွားတာကဘာကြောင့်ဖြစ်တာပါလဲအဲ့ဒါလို့ရုတ်တရက်မျက်နှာတချမ်းရွက်သွားတယ်ဆိုရင်နာရီပိုင်းအတွင်းဆရာဝန်နဲ့ချက်ချင်းပြဖို့ကဘယ်လောက်အရေးကြီးပါလဲBell's palsy ယောဂါနဲ့ပတ်သက်လို့ဆောင်းရန်ရှောင်းရန်အချက်တွေကို UAE နိုင်ငံကအုံနောက်နဲ့အာယုံကျော်အထူးကုဆရာဝန်ကြီးဒေါက်တာမင်းထွတ်က BBC ရဲ့ကျန်းမာရေးရာ Health Matters အစီအစဉ်မှာရှင်းပြပေးမှာပါ။ကျွန်မကသိတာနွယ်ပါ။ဒီတော့ဒေါက်တာမင်းထွတ်ရှင်လေဖြတ်ရင်လေအဲ့ဒါလိုမျက်နှာတချမ်းလှုပ်မရတာမျိုးဖြစ်တတ်တယ်ဆိုတော့ Bell's palsy ယောဂါလားလေဖြတ်တာလားဆိုတာကိုဘယ်လိုခွဲခြားသိနိုင်မှာပါလဲမျက်နှာတချမ်းတည်ရတဲ့အကြောင်းအများစုကတော့ Bell's palsy ပေါ့တခြားအကြောင်းကတော့လေဖြတ်တာနောက်တခြားအကြောင်းတွေလည်းရှိသေးတယ်ဥပမာအားဖြင့်ဆိုလို့ရှိရင်ဒီအာရုံကျော်သွားရလမ်းကြောင်းမှာ pressure ရှိမယ်အကျိတ်ရှိမယ် infection ရှိမယ်ဆိုလို့ရှိရင်လည်းမျက်နှာတချမ်းတည်ရပါတယ်ဘလို့กว่าလဲဆိုတော့တိချက်ကကျတော့ယောဂါရာဆိုမယ်กว่าပါလေအဲဘယ်ပေါ်စီဖြစ်လို့ရှိရင်ထုံးဆောင်က24နာရီအတွင်းမှာတဖြည်းဖြည်းတဖြည်းဖြည်းဖြစ်တယ်နောက်ပြီးကျမှပို့ဖို့ဆိုးလာတယ်အဲအဆိုးဆုံးအချိန်က52နာရီ3ရက်4ရက်လောက်ပဲပို့ပြီးတော့ဆိုးသွားတယ်နောက်လေဖြတ်တာကျတော့ရုတ်တရက်ဖြစ်တယ်နော်မိနစ်ပိုင်းစက္ကန့်ပိုင်းအတွင်းမှာဖြစ်တယ်ဖြစ်ပြီးလို့ရှိရင်သူကဒေါက်လျှောက်ကြည့်တဖြည်းဖြည်းဆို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 သွားတာမျိုးမဟုတ်ပဲねတက်ခါတယ် maximum affected ဟို paralyze ဖြစ်တာမျိုးဖြစ်တာပေါ့ now ခုနကနားထဲမှာဖြစ်တဲ့ infection လိုအမျိုးရှိမယ် now ဒီပတိမယ်ရှိတဲ့အကျိတ်လေးအာရုံရောဖိမယ်ဆိုလို့ရှိရင်လည်းမျက်နှာတချမ်းသေးတာပါပဲဒါပေမဲ့နားကြောင့်ဖြစ်တဲ့ infection လိုအမျိုးဖြစ်မယ်ပတိရောင်ကြောင့်မလို့ဖြစ်တဲ့ဟာဆိုလို့ရှိရင်တော့အလောက်လောက်ကြီးမမြန်ဘူးအော် 7 days ဖြစ်ခြင်းဖြစ်မယ်တလားဖြစ်ခြင်းဖြစ်မယ်ဖြစ်ပုံဖြစ်နေရခုနယောဂရာဇဝင်သားกว่าပါလေနောက်ပြီးကျတော့ကြည့်လိုက်လို့ရှိရင်ဒီလေဖြတ်တာကျတော့များသောဖြင့်ဒီမျက်နှာရဲ့တစ်စိတ်ဖက်သူကယောဂလက္ခဏာပြတာဘဲပေါ်စီကိုကြည့်လိုက်လို့ရှိရင်ဘဲပေါ်စီမှာနဖူးမတွန့်နိုင်ဘူးမျက်စိမမိတ်နိုင်ဘူးမပြုံးနိုင်ဘူးဒီ face ကလည်း drop ဖြစ်နေတယ်နောက်ဒီကနေဆိုးလေးပြေပုံခေါ်တာပေါ့ဒီဟာလည်း flat တန်ဖြစ်နေတယ်ပြားပြားကြီးဖြစ်နေတယ်ထုံးဆောင်ကကျွန်တော်တို့ဒီမဲ့ fold လေးတွေရှိတယ်အထူးသဖြင့်အသက်ငယ်တဲ့သူဆိုင်တော့မသိတာဘူးအသက်ကြီးတိုင်းမသိတာပဲအဲ့ဒါကလည်း flat တန်ဖြစ်ပါတယ်အဲ့လိုကျတော့မျက်နှာတစ်ချောင်းလုံးပါသွားလို့ရှိရင်ဒါ bell palsy ဖြစ်ဖို့အများတယ်ဒါပေမဲ့ခုန other causes တွေကိုလည်းအရှာကြည့်ဖို့ရလို့ပါတယ်ဟုတ်ကဲ့အခုပြောတဲ့ဒီ bell palsy လို့ခေါ်တဲ့မျက်နှာတစ်ချမ်းဟိုအကျိုးသေးတဲ့ယောဂါကပေါ့လေ။ဘာကြောင့်ဖြစ်ရတာလဲ။သူဖြစ်ရတဲ့အကြောင်းရင်းတွေကဘာတွေပါလဲ။ပြီးတော့ဟိုဘလို့လူတွေမှာအဖြစ်များလေးရှိပါလဲ။ဟုတ်ကဲ့ခင်ဗျာ။အဲ့ဒီမိကုံးကိုအချင်းကျုပ်ဖြေရမယ်ဆိုလို့ရှင်ကတော့ bell palsy ဆိုတာအကျိုးအေးမိတာပေါ့။နော်။အကျိုးအေးမိတော့ဒီခုနမျက်နှာမှာရှိတဲ့အဲ့ဒီအာယုံကျော်နဲ့သက်ဆိုင်တဲ့ကြွက်ကားတွေက paralyze ဖြစ်သွားတယ်။အာမရှိဘူးဖြစ်သွားတယ်ဆိုပြီးတော့မျက်နှာတချမ်းကျွဲ့သွားတာ။အဲ့ကြောင်မျက်နှာတချမ်းတည်သွားတာကအကျော်အေးမိတာလည်းမကောက်ဘူးတခြားအကြောင်းအရာတွေကလည်းဒီလိုအလားတူတော့လက္ခဏာမျိုးပြလာတယ်ဥပမာပြရမယ်ဆိုရင် stroke ပေါ့နောက်တစ်ခုကကျတော့အဲ့ဒီဒီအဲ့ဒီအာယုံရောသွားရလမ်းကြောင်းပဲယောဂါရှိလို့ရှိရင်ဥပမာဖြစ်အကျိတ်ကဖိမိလို့ရှိရင်ကင်ဆာရဲ့လို့မဆိုလိုပါဘူးကင်ဆာဖြစ်ခြင်းဖြစ်မဲ့မဖြစ်ခြင်းမဖြစ်ဘူးတာမန်ရိုးရိုးအကျိတ်ဖြစ်ခြင်းဖြစ်မဲ့နောက်နားထဲမှာရှိမဲ့ infection ဖြစ်မဲ့နောက်ပြီးကြတော့ရေယုံပေါက်လို့ရှိရင်လည်းအလားတူယောဂလက္ခဏာပြပါမယ် bell palsy လို့ပြောလို့ရှိရင်ဘလို့လူမျိုးတွေပုံဖြစ်တာလဲဆိုလူတိုင်းဖြစ်တယ်တကယ်တမ်းကျတော့ကျန်းမာမွေးဖြစ်တဲ့အသက်35နှစ်နဲ့အသက်45နှစ်အရွယ်တွေကျမ်းမယ်ပိုးဖြစ်တတ်တယ်ဒါပေမဲ့ဘလို့လူမျိုးတွေမှာပုံဖြစ်တာလဲဆိုတော့စီးကျူရှိတဲ့သူတွေကိုယ်ဝန်ဆောင်နောက်ပြီးကြတော့ခန္ဓာကိုယ်ကခုခံအားအကြောင်းမျိုးပြောင်းကြနေတဲ့ဟာတွေဥပမာပြရဆိုလို့ရှိရင်ကင်ဆာဆေးတောက်ထားတာရှိမယ်တချို့တွေက HIV infection ရှိတာဖြစ်ခြင်းဖြစ်မယ်ဒါမှမဟုတ်ရင်လည်းခန္ဓာကိုယ်ကကိုယ်ကကျန်းမာရေးမကောင်းလို့ကြောက်ကရောဂါရှိလို့အသေးရောဂါရှိလို့နာတာရှည်ရောဂါတွေရှိလို့ရှိရင်လည်းဒီလိုလိုမျိုးတွေကပိုးအဖြစ်များပါတယ်
ဒီယောဂကဟိုချက်ချင်းကုလို့ရှိရင်ပျောက်နိုင်တယ်လို့သိရပါတယ်အဲ့တော့ဟိုဒီယောဂဖြစ်ပြီးချင်းမှာဟိုဆရာဝန်နဲ့ချက်ချင်းပြနိုင်ဖို့ကဘယ်လောက်ထိအရေးကြီးပါလဲဒါအင်မတန်အရေးကြီးပါလဲအကြောင်းတစ်ခုကြောင့်ပါပထမတစ်ခုကကျွန်တော်ခုနကျွန်တော်ပထမဥယုံပြောထားလို့ပဲဒါကဘဲပေါ်စီဟုတ်သလားဒါမှမဟုတ်ရင်လည်းဘဲပေါ်စီနဲ့ထွေအောင်ထမားဖြစ်တဲ့လေဖြတ်တာများလားအကျိန်များလားနားရဲမယ်ယောဂဖြစ်တာလားဆိုတော့ဖွဲချဖို့ကလိုပါတယ်ဒါပထမတစ်ချက်ပါဒုတိယတစ်ချက်ကကျတော့ခုနဘဲပေါ်စီကစောစောကုလို့ရှိရင်စောစောတက်တာလေနောက်ပြီးကျတော့ complete recovery ဖြစ်ဖို့ရက chance ကပိုများပါတယ်ဒါကြောင့်မလို့ဆရာဝန်နဲ့အရင်အလျက်အမြန်ကုသဖို့ရအရေးကြီးပါတယ်အဲ့တော့ဒီဟာကအဲ့လိုမျက်နှာတချမ်းရွေ့သွားတာဒီမျက်နှာတချမ်းဟိုအကျော်သေးသွားတာကတကယ်လို့မကုဘူးဆိုရင်ဟိုတသက်လုံးရောဖြစ်သွားနိုင်မှာလားအဲ့တော့ကတော့ကျွန်တော်နည်းနည်းလေးရှေ့ရှေ့လေးရှင်းပြမှုလားလူလိမ့်မယ်ထင်ပါတယ်ဘဲပေါ်စီကတချို့တလေလူမယ်ကျတော့အပျော်စားလေးပဲဖြစ်တယ်တချို့တလေလူကျတော့ဟိုအပြင်းစားဖြစ်တယ်အပျော်စားဆိုဥပမာအဖြစ်တည်တည်ချာချာကြည့်မှသိတယ်တချို့တွေကြကြည့်ုံနဲ့မသိဘူးဆရာဝန်ကစမ်းမှဒါမှမဟုတ်ပြုံးပြလိုက်မှမျက်လုံးပိတ်ပြလိုက်မှအဲ့ဒါမျိုးချံမှသိတာလာတာမျိုးရှိတယ်အဲ့ဒါတွေကတော့80 90ရာခိုင်နှုန်းပြန်ကောင်းတယ်တချို့တွေကြတော့လည်းဟိုဆိုးဆိုးဝါးဝါးကိုဖြစ်တာယောဂလက္ခဏာပြင်းထန်တာပေါ့မျက်လုံးကြီးကပိတ်လို့မရဘူးပွင့်နေတယ်ပါးတစ်ခုလုံးကလည်းလုံးဝကိုယွက်နေတယ်ပါးလည်းယွက်သွားပြီအဲ့ဒါမျိုးကြလို့ရှိရင်ဆေးပေးတာတောင်မှand 10-20% တော့ကပြန်တက်တာချင်းမှပြန်တက်တာမယ်အဲ့ဒီကြတော့ခုနယောဂဘလောက်အကုန်တက်တာသွားမလားမတက်တာဘူးလားဆိုတာကတိချက်ကကြတော့ယောဂကပြင်းပြင်းထန်ထန်ဖြစ်တဲ့ယောဂလားဒုတိယတစ်ချက်ကကြတော့ကုသမှုကိုမှန်မှန်ကန်ကန်နဲ့မြန်မြန်ဆဆရသလားဒီဟာတွေအပေါ်မှာမူတည်ပါမယ်ဟုတ်ကဲ့ဒီ bells policy ယောဂကိုဘလို့နည်းတွေနဲ့ကုသနိုင်ပါလဲကုသမှုကတော့ဘဲပေါ်စီလို့သိကြပြီဆိုလို့ရှိရင်ကျွန်တော်တို့ကဆေးပေးပါမယ်ဘဲပေါ်စီကအာယုံကျော်ရောင်ညာနဲ့ယောဂနောက်ပြီးကျတော့လဲဟိုအေးမိတာဆိုတော့ virus infection ဖြစ်ဖို့ရများတာပေါ့အဲ့ဒီကျတော့ကျွန်တော်တို့ကအယောင်တက်တာအောင် steroid ပေးတယ်9ရက်ကနေ10ရက် regime နေရာတော့မျိုးမျိုးရှိပါမယ်ဒါပေမဲ့10ရက်14ရက်တည်းတော့ကြိုပေးလိမ့်မရှိဘူးနောက်တစ်ခုကကျတော့ antivirusmedication ပေးရပါမယ်အဲ့လိုပေးတဲ့အခါမှာ steroid ကြောင့်ဖြစ်လို့ရှိရင်ခန္ဓာဆီးရိုတမားဆိုလို့ရှိရင်ဆီးရိုတက်တက်တယ်သွေးရိုတမားဆိုရင်သွေးရိုဆိုးနိုင်တယ်နောက်ဗိုက်နာတက်တယ်အဲ့ဒီကြတော့အဲ့ဒါကိုဆရာဝန်နဲ့စနစ်တကျတောက်ခွေရလိုပါတယ်အဲဆီးရိုယောဂလက္ခဏာဆိုရင်ဆီးရိုယောဂအတွက်ဆေးတိုးဖို့ရလိုကောင်းလို့မယ်ဆေးပြောင်းပေးဖို့ရလိုကောင်းလို့မယ်ခန္ဓာ antivirus medication တွေကတာမန် option ကတော့သူက side effect မရှိတော့လည်းပါလေဒါပေမဲ့အဆင်မသင့်လို့ရှင်ကြောက်ကထိတက်ထိခိုက်တတ်ပါလေအဲ့ဒီကြတော့သွေးစစ်ဖို့ရလူကောင်းလူပါလိမ့်မယ်အဲ့ဒီကြတော့ဒီဆေးတွေကို antivirus ကလည်း9ရက်လောက်ပုံမှန်အဖြစ်9ရက်လောက်တိုက်တာများတာပေါ့အဲ့ဒီအဲ့တော့တွေကလည်းပမာပြီးမှရှိပါတယ်ဒီဟာတွေကတော့ခုနကအကျော်အေးမိတာကိုမြန်မြန်ကုကုတက်တာအောင် damage နည်းအောင်လုပ်တဲ့ဆေးတွေပေါ့ဟုတ်ကဲ့ဒီမျက်နှာတချမ်းသေးတာဒီမျက်နှာတချမ်းရွဲ့တာကဟိုသတင်းပတ်နဲ့ခြီတစ်ခါလေဆိုရင်လနဲ့ခြီကြာတတ်တယ်ဆိုတော့အဲ့ဒါလို့ဖြစ်နေစဉ်အတွင်းမှာဟိုဘာတွေလုပ်တင်ပါလဲဘလို့ပြုမှုနေထိုင်တင်ပါလဲဟိုအာယုံရောရောပါဆိုတာဘယ်တော့မှအလွယ်တကူနဲ့အချိန်တိုလိုတွင်းမှာပျောက်လို့မရှိတာများတယ်အဲ့ဒီကြတော့ဘဲပေါ်စီဖြစ်လို့ရှင်ကြည့်လိုက်လို့ရှင်နေလုံးကပိတ်လို့မရဘူးတချို့တလေကတော့နည်းနည်းလေးပဲပွင့်နေတာတကယ်ဆိုတဲ့လူကြတော့ပိတ်လိုက်ညလုံးကလုံးဝရစ်ကိုပွင့်နေတယ်အထူးဖြင့်အဲ့လိုရှင်ကြည့်ညလုံးကတစ်ဖက်ကပိတ်နေတယ်ဖြစ်တဲ့ဘက်ကညလုံးကြီးကပွင့်နေတယ်။နောက်လူနာကိုမေးကြည့်လိုက်လို့ရှင်သိတယ်ညလုံးပိတ်ပြပါလို့ပြောလိုက်လို့ရှင်မျက်ပုံကမပိတ်ဖ ೇನೆ ညလုံးကအပေါ်ကိုလန်သွားတယ်။အဲ့ကြတော့အဲ့ဒီညလုံးကမျက်ကြည်လွာကိုထိခိုက်ပါဆိုးတယ်။ဘာဖြစ်လို့ဆိုတော့ပုံမှန်ကတော့မျက်ခေါင်ကဖုံးပြီးတော့ကောင်းဝင်ပေးထားတာပေါ့။အဲ့ကြကျွန်တော်တို့မျက်ရည်အတူထဲကောင်းထဲရလိမ့်မယ်။တော်ပြတော့မျက်စိထူးဆရာဝန်နဲ့တိုင်ပင်ပြီးတော့ iPad ခရပေါ့ဟိုပင်လက်တဲ့များများတက်တဲ့ဟာမျိုးအဲ့ဒါမျိုးခဏတက်ထားလို့ရပါမယ်နောက်တစ်ခုကကြတော့ဒီ oral hygiene ပေါ့ဘဇက်ကပတ်တချမ်းကရွက်သွားပြီဒီဘက်ကမာဆယ်တွေကအလုံးမလုံးတော့ဘူးအဲ့ဒီကြတော့ခုနလိုစားပြီးတဲ့အခါမှာတောက်ပြီးတဲ့အခါမှာဒီခုနက
clean လုပ်ဖို့ရပါအဖက်တစ်မဖြစ်ဘူးအဲ့ကြလူနာကိုပြောပါတယ် oral hygiene အရေးကြီးတယ်လို့ပြောရပါတယ်နောက်တစ်ချက်ကကြတော့ bell policy နဲ့အလားတူတယ်ဥပမာဖြင့်ရေယုံပေါက်တာနားထဲကိုရေယုံပေါက်လို့ရှိရင်ဒီ bell policy နဲ့အလားတူတဲ့ယောဂဖြစ်ပါတယ်အဲ့ကြတော့အဲ့ဒီရေယုံကိုထိထိရောက်ရောက်ကုသဖို့ရလိုပါလေဒါတွေကတော့နောက်ပြီးကြတော့ bell policy ကဖြစ်လို့ရှိရင်အဲတချို့တလေကတော့တလနှစ်လအတွင်းပြောက်သွားတာတချို့တွေကျတော့လည်းတော်တော်နဲ့မပြတ်ဘူးနောက်ပြီးကျတော့ခုနအာယုံရောတွေကပြန်ကောင်းလာလို့ကြွက်သားတွေပြန်အလုံးလုံးလာတဲ့အခါမဲ့ဟိုပုံမှန်မဟုတ်တဲ့ကြွက်သားလှုပ်ရှားမှုတွေဖြစ်တတ်တယ်ဥပမာပေးလိုက်လို့ရှိရင်ထမင်းစားလို့ရှိရင်မျက်လုံးကြီးမှိတ်သွားတာတို့နောက်ထမင်းစားရင်ဝါးလိုက်လို့ရှိရင်မျက်ရည်ကကျလာတာတို့ဆိုတော့အကြည့်ကခက်တာပေါ့အဲ့ဒီခါမျိုးဆိုလို့ရှိရင်ကျွန်တော်က botox ထိုးပြီးလို့ရပါတယ်နောက်တစ်ခုကကြတော့ physiotherapy ပေါ့အဲ့လိုဖြစ်နေတဲ့အချိန်မှာကျွန်တော်တို့ physiotherapy ပေးပါလေ physiotherapy ကကျွန်တော်တို့ကတော့ထုံးစံတိုင်းမှန်ကြည့်ပြီးတော့လှုပ်ဆေးခြင်းနဲ့တာမန် physiotherapy ဆိုတော့လှုပ်မှုရှားမှုပဲပေါ့ဒါပေမဲ့ bell body ကြတော့ရှေ့ကိုဟိုဂျင်းသွားလို့ပေါ့ရှေ့ကိုမှန်ကြည့်မယ်မှန်ကြည့်ပြီးတော့ကိုယ့်ရဲ့ဥမာပြင်ပါးကိုအပေါ်ထောင်ပြီးတော့လှုပ်မယ်ဆိုရင်မှန်ကိုကြည့်မယ်မှန်ရ feedback ပေးတာပေါ့မှန်ကကိုယ့် information မိနေလက်နဲ့တွန်းပေးမယ်မျက်လုံးဆိုရင်လည်းအဲ့လိုပါပဲလက်နဲ့ဘာလို့တွန်းပေးလဲဆိုတော့တစ်ချက်ကကြတော့ကိုယ့်ဟာကိုယ်မလုံနိုင်ဘူးလေကိုယ်ပါမှရှိတယ်မဆရာနှစ်ချက်ကကြတော့ sensation နဲ့ပြန်ပြီးတော့ training ပေးတာပါအဲ့ဒါနဲ့ brain ကိုပြန် train လုပ်ပေးတဲ့သဘောပါ UAE နိုင်ငံကအုံနောက်နဲ့အာယုံကျော်အထုကုဆရာဝန်ကြီးဒေါက်တာမင်းထွတ်ရှင်းပြခဲ့တာပါထုတ်လွှင့်ခဲ့ပြီးတဲ့ကျန်းမာရေးရာ health matters အစီအစဉ်တွေကိုလည်း Facebook နဲ့ YouTube တို့မှာ BBC Burmese Health Matters လို့ရိုက်ထည့်ပြီးရှာကြည့်နိုင်ကြပါရဲ့ရှင်